မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့မြန်မာစစ်တပ်ကအတ္တမပြုကျင့်ခြင်းကိုဆက်လက်နဲ့တပ်ဖွဲ့အုံပြုနေကြောင်းကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးတွင်တမ်မကြီးဦးကျော်မိုးထွန်းတင်ပြပြီးနိုင်ငံတကာကအရေးယူပေးရန်တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာစစ်တပ်ကအထမပြုကျင့်ခြင်းကိုဆင်လက်နဲ့တပ်ဖွဲ့အုံပြုနေကြောင်းကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာမြန်မာတမ်မကြီးဦးကျော်မိုးထွန်းကတင်ပြတောင်းဆိုလိုက်ကြောင်းသိရှိရပါတယ်။ဧပြီလ23ရက်နေ့နဲ့ဧပြီ26ရက်အမေရိကန်ပြည်ထောင်စုနယူးယောက်မြို့ကုလသမဂ္ဂဌာနချုပ်မှာလုံခြုံရေးကောင်စီရဲ့တကားဖွင့်အစည်းအဝေးမှာတမ်မကြီးဦးကျော်မိုးထွန်းကအထက်ပါအတိုင်းပြောဆိုလိုက်ခြင်းဖြစ်ပါတယ်။မြန်မာစစ်တပ်အနေဖြင့်စေစုနှင့်များစွာတိုင်းအထမပြုကျင့်ခြင်းကိုဆက်လက်နဲ့တခုတပွဲအထုံးပြုလျက်ရှိကြောင်းယခုခါအမျိုးသမီးလူ့ခွင့်ရေးကာကွယ်သူများဟာစစ်တပ်မှကျူးလွန်လျက်ရှိသောလိင်ပိုင်းဆိုင်ရာအကြမ်းဖက်မှုများနဲ့တခြားသောအကြမ်းဖက်မှုပုံစံအမျိုးမျိုးကြောင့်စိုးရိမ်ရမည့်အနေအများကိုရခိုင်ကားတဲ့စိုးရွားစွာရင်ဆိုင်နေရကြောင်းစစ်တပ်ရဲ့ပြည်ပခန့်တွင်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုများအပါအဝင်တခြားသောရက်ဆက်ကြမ်းကြုတ်မှုများကျူးလွန်ခြင်းခံထားရသည့်နေနာသူများအတွက်တရားမျှတမှုဖော်ဆောင်ပေးရကအလွန်ရေးပါကြောင်းပြစ်မှုကျူးလွန်သူများကိုတရားနိလန်းတကြားမဖြစ်မနေတာဝန်ယူမှုတာဝန်ခံမှုမရှိစေရန်လိုအပ်ပြီး၎င်းတို့တာဝန်ခံမှုရှိစေရန်လိုအပ်ပြီး၎င်းတို့ခံစား권ရရှိနေသည့်ပြစ်ဒဏ်ကင်းလုခွင့်ကိုအပြီးတိုင်ရပ်တန့်ရမည်ဖြစ်ပြီးဤနည်းအားဖြင့်အလားတူရက်ဆက်ကြမ်းကြုတ်မှုများနှင့်ပြည်ပခန့်တွင်လိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုများတကြောပြန်ဖြစ်ပွားခြင်းကိုတားဆီးကာကွယ်နိုင်မည်ဖြစ်ကြောင်းပြောဆိုပါသည်။2022ခုနှစ်ဖေဖော်ဝါရီလအတွင်းမြန်မာနိုင်ငံမှာတရားမဝင်ဆရာနာသိမ်းမှုဖြစ်ပေါ်ခဲ့ချိန်မှစတင်၍အာဏာသိမ်းစစ်တပ်အနေနဲ့အပြစ်မဲ့ရပ်သားပြည်သူများအပေါ်ကျူးလွန်တဲ့ရက်ဆက်ကြမ်းကြုတ်မှုများနဲ့ကြီးလေသောလူခွင့်ရေးချိုးဖောက်မှုများမှာပို၍မြင်သာလာခဲ့ပြီးစနေတကြနေ့ကြဲကြဲပြန့်ပြန့်ဖြစ်လာခဲ့ကြောင်းမတရားဆီယာနာသိမ်းထားတဲ့ကာလတစ်လျှောက်မှာအမျိုးသမီးများနဲ့လူငယ်များအနေဖြင့်အာဏာသိမ်းစစ်တပ်အားကုခံတွန်းလှန်သည့်တွန်းလှန်ရေးမှာတက်ကြွစွာပါဝင်လျက်ရှိသောကြောင့်စစ်တပ်ရဲ့ပြစ်မှတ်ထားခြင်းကိုခံနေရကြောင်းတမ်မကြီးကပြောဆိုပါသည်အာဏာသိမ်းစစ်တပ်အနေဖြင့် CRSP လူစုလိုက်အပြုံလိုက်တက်ပြဲမှုလူသားမျိုးနွယ်ပေါ်ကျူးလွန်သည့်ရာဇဝမှုများနှင့်စီရာဇဝမှုများကျူးလွန်ရဲ့အတွက်လက်နက်များလက်ဝဲပိုင်ဆိုင်ခြင်းဖြစ်သည်ကိုမိမိတို့မျက်မြင်ကိုယ်တွေ့ပင်ဖြစ်ပါကြောင်းစစ်တပ်၏ CRSP နှင့်ဆိုးရွားသောရက်ဆက်ကြမ်းကြုတ်မှုကျူးလွန်မှုများအပေါ်ကုလသမဂ္ဂနှင့်နိုင်ငံတကာအဖွဲ့အစည်းများကောင်းစွာမှတ်တမ်းပြုစုထားကြောင်းရင်းစင်ရဲ့ဒုက္ခများအပြင်စစ်တပ်ရဲ့တရားမဝင်သောအတ္တမစစ်သားစုဆောင်ရေးကြောင့်ပြည်သူများရဲ့ဒုက္ခမှာအဆမတန်တိုးပွားလျက်ရှိကြောင်းအဆိုပါမတရားအတ္တမစစ်သားစုဆောင်မှုအားရှောင်တိန်နိုင်ရဲ့မိန်းကလေးငယ်များအပါအဝင်လူငယ်အများစုမှပုံခုနေရခြင်းနိုင်ငံတွင်းကထွက်ပြေးနေရခြင်းများဖြစ်ပေါ်လျက်ရှိကြောင်း၎င်းကရှင်းပြပါသည်တို့ဖြစ်ရာအမျိုးသမီးများနဲ့မိန်းကလေးငယ်များအားပြည်ပခန့်တွင်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုပြုကျင့်ခံရခြင်းမှကာကွယ်နိုင်ရန်အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်တိုင်းဒေသတော်လှန်ရေးအဖွဲ့အစည်းများနဲ့လက်တွဲကပြည်သူများနဲ့တူအားထုတ်ကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းမိမိတို့အနေဖြင့်မြန်မာနိုင်ငံတွင်ဆရာနာရှင်ကြဆုံရေးနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ထောင်နိုင်ရန်အထူးတကားလှုံ့ဆော်လျက်ရှိကြောင်းအမျိုးသားညီညွတ်ရေးအစိုးရအနေဖြင့်စိန်ခေါ်မှုများနဲ့ကန့်သက်ချက်များရှိနေသည့်အကြားမှတိုင်းဒေသတော်လှန်ရေးအဖွဲ့အစည်းများနဲ့အရက်ဘတ်လူမှုအဖွဲ့အစည်းများနဲ့တွဲဖက်ပြီးအမျိုးသမီးများနဲ့မိန်းကလေးငယ်များလိင်ပိုင်းဆိုင်ရာအကြမ်းဖက်ခံရခြင်းမှကာကွယ်ပေးနိုင်ရန်အကောင်းမွန်ဆုံးကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းတမ်မကြီးကရှင်းလင်းပြောဆိုကြောင်းသိရှိရပါသည်နိုင်ငံတကာအတိုင်းဝန်အထူးသဖြင့်ကုလသမဂ္ဂလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံများအနေနဲ့တရားမဝင်အာဏာသိမ်းစစ်တပ်ထံသို့ငွေကြေးလက်နက်နဲ့တရားမှုများဖျက်တောက်ပေးရန်နှင့်လူသားချင်းစာနာထောက်ထားမှုအကူအညီများကိုနေစမတဆင့်ထောက်ပံ့သည့်လမ်းကြောင်းအပါအဝင်တခြားသောရရလမ်းကြောင်းများအသုံးပြုကာရေရှည်တည်တံ့၍ကြိုတင်မှန်းဆနိုင်သည့်နည်းလမ်းများဖြင့်လိုအပ်နေသူများထံတိုက်ရိုက်ထောက်ပံ့ပေးရန်၃မိမိတို့အားထိရောက်သောနိုင်ငံရေးတန်တမာရေးနှင့်ငွေကြေးထောက်ပံ့မှုများဖြင့်ပံ့ပိုးကူညီပေးရန်၄ဆရာနာရှင်ကြဆုံရေးနှင့်လိုအပ်သည့်စွမ်းဆောင်ရည်များမြှင့်တင်ပေးရန်နှင့်၅မြန်မာနိုင်ငံအရေးကိစ္စအားနိုင်ငံတကာရာဇဝတ်ခုံရုံးတို့လွှဲပြောင်းခြင်းဖြင့်စစ်တပ်မှခန်းစား권ရရှိနေတဲ့ပြစ်ဒဏ်ကင်းလုခွင့်အားအပြီးတိုင်ချုပ်ငြိမ်းပေးရန်စစ်တပ်မှပြည်ပခန့်တွင်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုများအပါအဝင်တခြားသောရက်ဆက်ကြမ်းကြုတ်မှုများကျူးလွန်ခြင်းခံထားရသည့်နေနာမှုများအတွက်တရားမျှတမှုဖော်ဆောင်ပေးရကအလွန်အရေးပါကြောင်းပြစ်မှုကျူးလွန်သူများကိုတရားနိလန်းတကြမဖြစ်မနေတာဝန်ယူမှုတာဝန်ခံမှုရှိစေရန်လိုအပ်ပြီး၎င်းတို့ခန်းစား권ရရှိနေတဲ့ပြစ်ဒဏ်ကင်းလုခွင့်ကိုအပြီးတိုင်ရပ်တန့်ရန်ဤနေရာဖြင့်အလားတူရက်ဆက်ကြမ်းကြုတ်မှုများနှင့်ပြည်ပခန့်တွင်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုများတကြောပြန်ဖြစ်ပွားခြင်းကိုတားဆီးကာကွယ်နိုင်ရန်တမ်မကြီးဦးကျော်မိုးထွန်းကတောင်းဆိုခဲ့ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့နောင်ချုံမြို့နယ်တရက်ကုန်းရွာစခန်းပြန်ရာရေးဒုစစ်ဆင်လာသည့်စစ်ကောင်စီတပ် MDY PDF တိုက်ခိုက်မှုကြောင့်တပ်ဖက်တွင်60ဦးကသေဆုံးဟုအသိပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။
အမျိုးသားညီညွတ်ရေးဆိုရာကာကွယ်ဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးရီမောဟာမန္တလေးပြည်သူကာကွယ်တမရောMDYPDရဲ့တိုက်ပွဲဝင်နေသည့်ရှေ့တန်းစစ်မြေပြင်ကိုတွားရောက်ခဲ့ကြောင်းကာကွယ်ဝင်ကြီးဌာနကယနေ့ထုတ်ပြန်ပါတယ်စစ်မြေပြင်ကိုတွားရောက်ခဲ့တဲ့နေ့ရက်နေ့ဒေသကိုဖော်ပြမထားတော့လဲအေဗီလာလေမာစာ၍MDYPရဲ့ကဆင်နွှဲခဲ့တဲ့စစ်စင်ရေးနဲ့စခန်းသိမ်းတိုက်ပွဲများအကြောင်
ကိုတိုက်ခိုက်မှုစစ်ကောင်စီတပ်များထိခိုက်မှုအခြေအနေနောင်ချုံမြို့နယ်တရက်ကုန်းကျေးရွာစစ်စခန်တိုက်ခိုက်သိမ်းပိုက်နိုင်မှုကိုအတိပေးထားပါသည်။ တရက်စီကိုတိုက်ခိုက်မှုစစ်ကောင်စီတပ်များထိခိုက်မှုအခြေအနေစုံစမ်းနေစေဖြစ်ကြောင်းMDYPD ကရခိုင်ကအတိပေးထားပါသည်။တရက်ကုန်းတိုက်ပွဲမှာစာတင်ကျောင်းနှင့်တာသနိကအဆောက်အဦများမှာအကာအကွယ်ယူတက်ဆွဲထားတဲ့စစ်ကောင်စီတပ်များကိုရှင်းလင်းနိုင်ပြီးလက်နက်ခဲယမ်းများရရှိခဲ့ကြောင်းMDYPD ကထုတ်ပြန်ထားပါသည်။တရက်ကုန်းစခန်သိမ်းတိုက်ပွဲမှာရန်သူဗမာ၄ဆောင်းတိုက်ခိုက်မှု၆ကြိမ်ပြုလုပ်ခဲ့
do DSC Tishia, Pionim Yune, Sema Equama Tishidelo, Gagwe, Winji Tanaga, Topia Mari, Taiwe Dre, Sigal Sita, Lenazine, Lien Ponce, Taikamumiaza, Ayadane, Miale, Time, Jesse Mushigelo, Tibi Tabi, Sigal Sibama, Tiso Mumiapi, Tigai Mumia, Swashigazan, Topia Mari, Topian, Lenazi, Lenang, and Muso Apawe, Kaya Miaumia, Yashigelo, Gagwe, Winji Tanaga, Popia Mari. စစ်ကောင်စီတပ်မှတရက်ကုန်းကြေးရွာအားပြန်လည်ရရှိရန်AB စက်ကိုရမှာစာ၍ကြီးကြောင်းလေးကြောင်းဖြင့်ပြင်းထန်စွာတံပြန်ထိုးစစ်ဆင်လျက်ရှိရာမှာရင်းနေမှာပင်စစ်ကောင်စီဘက်မှစံငါးဦးကတိစုံကြောင်းAB 22ရက်ညပိုင်းမှာရန်သူတပ်ရဲ့လက်နက်ကြီးတင်းနေရာသို့ဒရုန်းဖြင့်တိုက်ခိုက်ခဲ့ရာရန်သူတပ်သား3ဦးသေဆုံးပြီးခုနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းAB 22ရက်မနက်ပိုင်းမှာထိတွေ့တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးရန်သူတပ်သား15ဦးကတိစုံခဲ့ကြောင်းဖော်ပြပါသည်AB 24ရက်နေ့လယ်မှာတိုက်ပွဲဖြစ်ပွားရာမှာရန်သူတပ်သား17ဦးကတိစုံပြီးဆက်ဆောက်ဦးကထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။တိုက်ပွဲများတွင်စစ်တပ်ဟာ၄ကြောင်းတိုက်ခတ်မှု32ကြိမ်ပြုလုပ်ခဲ့ရာမှာစစ်ရေးပြတ်မှတ်မဟုတ်တဲ့တာသနာအဆောက်အဦများဖြစ်တဲ့ဘုံကြီးကြောင်များအတွင်သို့26ကြိမ်ကျရောက်ခဲ့ပြီးပြည်သူများနေထိုင်တဲ့ကျေးရွာများအတွင်သို့8ကြိ